equally are all the plan international Myanmar. Girls get equal to where they are. Girls get equal 99 days campaign to buy it. Who's a good campaign? We need to start a mix at our number of the campaign in my integra. Ambassador to win in the summer market at Red, Ambassador to town at any match in Yaman, number of issue looks on Nome, looks on Jacqueline Gule, Debiadame, not a double game where she had a little chin Yaman, not a not a mingling in a better bureau of honor, Balloon Muni, the Tide, Dima, Dialam, and Lunian, Mutum, to up here, the Lunet, maybe she looked Yaman. How will you done it? ตัวซานนี่แหละลุงเนี่ยเดียวเลยဖြစ်တယ်မိန်းကလေးတယောက်လည်းဖြစ်တယ်အမဆိုလို့ရှင်လည်းဒီရှေ့မှာမမမရက်တီပေးမဲ့ဒီရှိပဲနဲ့တယောက်แท้ကိုလူချင်းနဲ့ပန်းတိုင်ကိုရောက်ချင်တဲ့ပန်းတိုင်ကိုတွန်းတိုက်ပြီးတော့ရှောက်တန်းနေရတယ်အပြစ်ပြောတဲ့ပြေးရောဝိုင်းဝန်းပြီးတော့နှိမ်ချတဲ့သူတွေရောဂျားတဲ့အနေမှာကိုအကောင်းဆုံးကျူးစားနေရတာဆိုတော့ကိုလူပဲကျူးစားနေရမိန်းကလေးတွေကိုဟိုကဟိုဒီထက်ပိ
ကျွန်တော်ကလည်းဆက်တက်ကြခဲ့ရတယ်ခဏခဏရှိရယ်လူတွေကလည်းပစက်ကလေးနဲ့တော့ပြောတော့လွယ်လွယ်လေးပြောလိုက်တာလူတစ်ခါသားရဲ့စိတ်မှာခံစားသွားရတာတွေအများကြီးရှိရယ်ဒီခံစားမှုတွေကိုဘယ်လိုတွန်းလှန်ကြမလဲမိန့်ကလေးအနေနဲ့ဒါတွေကိုဖြတ်ကျော်ပြီးတော့အောင်မြင်မှုတစ်ခုရရှိအောင်ထိတ်ဆုံးထိရောက်အောင်ရရင်ဝန်ဖြစ်အောင်နောက်ပြီးတော့စိတ်ဓာတ်ဒီချက်ချက်ခိုင်အောင်ဘာတွေကိုကလည်းတထောင်
ည်သူနဲ့ဒီ campaign လေးနဲ့ဟိုမိတ်ဆက်ပေးဖို့လို့အင်ချက်ကဂျားခံပေါ့ဆိုတော့ဂျားခံလည်းဒီ media တွေလိုပဲပေါ့နော်ဆိုဒီ campaign ကနေအင်ချက်စီလာမယ်အင်ချက်က media တွေစီသွားမယ် media တွေကပြည်သူစီသွားမယ်ဆိုဒီသဘောလေးသွားမှာဆိုတော့ဒီဆောင်ရွက်ဆရာတွေအကုန်လုံးတော့ဒီ campaign ကတာဝန်ရှိတဲ့လူကြီးတွေကပြောနေမယ်အဲ့ခါကျလို့ရှိရင်တော့ဆောင်ရွက်ပေးသွားဖို့ရှိတယ်ဘာတွေဆောင်ရွက်ရမှာလဲဆိုတော့ဒီ main ကလေးတွေမှာတည်တည်တိထိုက်တာရှိတယ် main ကလေးတွေကတချို့ main ကလေးတွေရတဲ့နဲ့အခွင့်အရေးတွေဘာတွေရှိရဲဆိုတော့မသိတာမျိုးတွေရှိရဲဆိုတာမျိုးတွေမျှဝေပေးသွားမယ်နောက်ပြီးတော့ main ကလေးတယောက်ဟာလည်းယောက်ျားလေးနေပါဒန်းတူအောင်မြင်အောင်လို့လုပ်နိုင်ပါလားခေါင်းဆောင်နေရာအထိရောက်နိုင်ပါလားဆိုတာမျိုးလေးတွေကိုဒါအသိပညာပေးတာမျိုးလေးတွေရှိမယ်ဒါမျိုးလေးတွေကိုအင်းချက်ကကြားခံအစ်အနေနဲ့အားလုံးမျှဝေပေးသွားမှာပေါ့နော်ပောင်ဝင်းချင်ဆိုတာလေတိတ်ကယူဆိုင်လုံးအားကြီးလို့ရှိရဲအာရှေ့မှာလည်းတချို့ခုနက interview အောင်ဖြေလိုက်တယ်ဆိုတော့ရင်ကျေးမှုဆိုတာကိုလက်ကင်ထားပြီးတော့လူတွေကအဲ့ဒါနဲ့ကင်ကင်ပေါက်ပြီးတော့ main ကလေးတွေကချိုးနိုင်ကြကြတယ်။ဥပမာတစ်ခုပဲပြောပြမယ်မ။အမတို့ဆိုလို့ရှိရင်အမတို့ကအမတို့လုံနေတဲ့အလုပ်ကအာကဘာနဲ့ခြီးပြီးတော့ရင်မောင်းတန်းပြီးတော့အမတို့ကလုံရတာပေါ့နော်ပြောရမယ်ဆိုဒီသာကြီးကြီးကျယ်ကျယ်ပြောတာတော့မဟုတ်ပါဘူး။ဒါပေမဲ့လို့ခုနပြောဆိုကိုကခစ်မီနေမှရမယ်ခစ်ဆန်မှရမယ်ဆိုတော့ဒါပေမဲ့အဲ့ဒီအပေါ်မှာရင်ကျေးမှုတစ်ခုကိုကင်ပေါက်ပြီးတော့အမတို့ချိုးနိုင်ရည်ပြောတာတွေဆိုတာတွေရှိရဲ့နောက်တစ်ခါပေါ့နောက်ထပ်အလုပ်တစ်ခုပေါ့ကဲအခုမြန်မာတို့မီဒီယာတွေပဲဆိုပါဆိုမြန်မာတို့ဒီရန်ကုန်မြို့ထဲမှာပဲလှည့်လှည့်ပြီးတော့မြန်မာတို့မေးနေရတာမဟုတ်ဘူးဟာဟလာအိုးပကံသွားရမယ်တဲ့ဟေ့ဟလာပတိန်သွားမေးရမယ်တဲ့ဟေ့ဆိုလို့ရှိရင်မြန်မာတို့ဒီ main ကလေးတွေမှာလဲယောက်ျားလေးတွေကင်မရာမန်ပါကောင်းရင်ပါလိမ့်မယ်မြန်မာတို့ရုံးက crew တွေပါကောင်းရင်ပါလိမ့်မယ်မြန်မာအဲ့ဒီနေရာမှာမြန်မာအခြားအဖော်တယောက်ပါကောင်းရင်လည်းပါနိုင်မယ်အဖော်ခေါ်လို့မရလို့ကိုယ့်ဟာနေကိုယ့်အလုပ်လေးတယောက်တည်းသွားကောင်းရင်သွားနိုင်မယ်ဒါကိုပတ်ဝန်းကျင်ကတယောက်တည်းအဲ့လိုပဲသွားနေတာပဲယောက်ျားတွေကြားထဲမှာဆိုရဲဟာမျိုးကိုလွယ်လွယ်သတ်မှတ်ကြတယ်ဆိုတော့ဒါတွေကတိတ်ကယူဆိုင်ရမယ်ရာပေါ့သူတို့သတ်မှတ်တဲ့ပုံမှာကိုကထမင်းစားနေတာပေါ့ကိုဒီကိုလို့ကိုလိပ်ပြာလုံးလုံးနဲ့ကိုဟာနေကိုအလုပ်လုပ်နေဖို့ပဲအရေးကြီးတယ်ကိုတန်ရှင်းမှုကိုဖြူစင်မှုကိုကြိုးစားမှုကိုပဲသိမှုအရေးကြီးဖျားသိတယ်ကိုမိပါသိတယ်ဒါဆိုရင်တော့ဆိုတော့ကျန်တာရောခေါင်းနဲ့သိမထဲနဲ့ပောင်ဝင်းချင်ကိုအရန်ကယူဆိုင်လုံးရကြည့်တယ်မြန်မာမိန်းကလေးတွေကလေဆိုဒါကြီးတစ်ခုအင်ဂျင်ကိုကြိုက်နောက်တစ်ခုပေါ့နောက်အလုပ်တစ်ခုရှိပါသေးတယ် tourist guide လို့ပါလို့ဆိုလို့ရှိရင်တိုးလုံးနေရတာဖြစ်တယ်ဆိုတော့သူတို့ခရီးနေအများကြီးသွားရမှာလေအပိုးတွေနဲ့သွားနေတာဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့ဒါရေမူရကြကြလေးပြောပြတာပေါ့ဆိုတော့ဒါတွေတက်ခေါင်းထဲကိုမထည့်စေချင်ဘူးကိုလုံးမယ်လုပ်ဖို့လုပ်ဖို့လုပ်ရမှာဆိုတော့ပဝင်းချင်းကြီးကိုတက်ခေါင်းထဲထည့်လုံးရချင်နောက်မှာပဲရောက်နေတယ်ဘာလို့မှရှေ့ရောက်မှာမဟုတ်ဘူး main clinic တွေအကုန်လုံးဒီ campaign လေးကို join ဖို့လည်းအင်ဂျင်ကဖိတ်ခေါ်ပါတယ်ဒီထက်မကအင်ဂျင်ဆိုလည်းအခုမှသိရတာအများကြီးရှိပါတယ်အခွင့်အရေးတွေသိရမယ်ဥပဒေတွေစသဖြင့်ပေါ့နော်တို့မှရှိတဲ့သင်တန်းလေးတွေဆိုတော့အဲ့ဒါမျိုးလေးတွေသိရဖို့လို့လည်းပဝင်းပြီးတော့ join ရအောင်အင်ဂျင်ကဖိတ်ခေါ်ပါတယ်